ပါပါမဆင်းဝင်စားပွဲရာနေရာဒေသတွေအများအများရှိကြပေမယ့်အလွန်တရာဥမတုံးလို့ဖို့ကောင်းနေမွေးအကောင်ရဲ့ပမာဏတို့ခိုးဝင်ပုံအောင်နေတဲ့ကမ္ဘာအကြီးဆုံးမွေးတွင်းလူမျိုးကတော့ထူးခြားဖြစ်စဉ်တစ်ခုပါပဲမွေးပေါင်း9000ကျော်လုံးလူထွက်နေတယ်ဒီတွင်ကြီးဟာကမ္ဘာခရီးသွားတွေအတွက်တော့ဆွဲဆောင်ရာနေရာတစ်ခုဖြစ်လာခဲ့ပြီးတော့ဒီမွေတွင်ရဲ့အမည်ကတော့ မာနီထိုဘာနာစီစီစနိတ်တန်စ်တို့တည်ရပြီးတော့ကမ္ဘာအကြီးအမားဆုံးမွေတွေစုဝေးမှုကိုဓာတ်ပုံရိုက်လို့သူတွေနဲ့လေးလာလို့သူတွေအတွက်တော့ဆင်းဝင်စားပွဲရာဒေသတစ်ခုပါပဲဒေတွင်းရဲ့သဘောတရားဟာနှွေဦးပေါက်တိုင်းအနီးရောင်ဂါတာမွေအမြောက်အများကထုံးကျောက်လှိုင်းကိုတွေအတွင်းမှာရောက်ရှိလာတတ်ကြပြီးအမားတကောင်တွေကိုမွေထီတရားအထိမိတ်လိုက်ကြလေရှိပါတယ်ဒီအတွက်ကြောင့်အမားဟာစိတ်ဖိစီးမှုအလွန်များပ
များပြားလုံးတဲ့အတွက်ယူတုတဲ့ပုံစံဖြစ်ပုံရပေမဲ့အနီးကပ်ကြည့်ခြင်းဟာသူတို့ရဲ့အလှကိုအကတခုလိုဖော်ကျူးနေတယ်လို့လည်းဆိုကြပါတယ်။ဒီတွင်းဟာတကယ်တော့ငွေတို့ရဲ့မိလိုက်တွင်းလို့လည်းခေါ်ကြလိမ့်ရှိပြီးအထီးနဲ့အမအရေးအတွက်မမျှတတာကြောင့်အထီးတွေကသူတို့ရဲ့မေးစင်းနဲ့ပေါ့ပြီးအမကိုကိုတွေ့ကက်နေတဲ့ကြရင်မိလိုက်ဖို့အချိန်ကောင်းကိုစောင့်ဆိုင်းနေကြတာပါ။မာနီတိုဘာဂျေးလက်ဒေသရဲ့ကမ္ဘာပေါ်မှာမွေအများဆုံးပမာဏအကြောင်းကလူမှုကွန်ရက်ရဲ့ကျေးဇူးတွေကြောင့်ကမ္ဘာအနှံ့ကျော်ကြားလာခဲ့ပြီးတနည်းကိုလူ3000ကနေ4000ခန့်မိလိုက်ရသည်မှာတင့်တင့်လျောက်ပတ်သောခရီးသွားအရေးအတွက်ကိုရရှိထားပါလိမ့်။ဘာကြောင့်ဒီမွေတွေစုဝေးနေရတာလဲ။သူတို့ဘာကအခုလိုစုဝေးစီခဲ့တာလဲဆိုရင်တော့အနီးရောက်ဂါတာမွေအုပ်စုမှာအနောက်ကမ္ဘာကျန်းမာရှိတဲ့မြေသည့်တွားတွားမျိုးမစုပိုပြီးဝေးကွာတယ်။မြောက်ဘက်အကျဆုံးအကွာအဝေးမှာနေထိုင်ပြလိရှိပါလိမ့်။ဒီမွေမျိုးစိတ်တွေဟာထုံးကြောက်အပေါက်တွေစိတ်များနဲ့ဖားတွေပြည့်နှက်နေတဲ့မြောင်းကြီးများရှိတဲ့အတွက်နွေရာသီမှာနွေထွေးမှုကိုတောင့်တရင်ဂါတာမွေတွေနေထိုင်မှုအကောင်းဆုံးနေရာဖြစ်ပါလိမ့်။ဒါပေမဲ့ဆောင်းရာသီမှာတော့အပူချိန်ဟာအနှုတ်40အထိကျဆင်းသွားလိရှိတာကြောင့်ဒီမွေတွေအားလုံးဆောင်းရာသီမှာရှင်သန်နိုင်တဲ့တခုတည်းသောအကြောင်းအရင်းဟာနှင်းခဲလိုင်းအောက်ကမြေနဲ့ပိုင်းပဲဖြစ်ပါလိမ့်။မွေတွေမြောက်ထဲသွားနိုင်မှုတခုတည်းသောနီလန်းကတော့လက်နဲ့ရှိုင်းရှိုင်းကဘာမီရဲ့မျက်နှာပြင်အောက်ကိုရောက်ရှိသွားစေတဲ့ထုံးကြောက်အပေါက်ကြီးတွေပဲဖြစ်ပါလိမ့်။ဂါတာမွေတွေဟာအခုလိုမြေအောက်ခန်းကြီးတွေထဲမှာတနစ်ကို၈လခန်းလောက်အချိန်ဖြုန်းတက်ကြပါလိမ့်။သူတို့ဟာနှွေဦးရာသီမှာသာထွက်ပေါ်လာကြပြီးတော့ဒီလိုတွင်းတွေထဲမှာအစုလိုက်အပြုံလိုက်မိတ်ဖွဲ့ကြပါလိမ့်။နှွေရာသီမှာတော့ဆနမိုင်လောက်ခရီးထွက်ခါအစာရှာတတ်ကြပြီးကုန်းနေရှင်နေတရဝါနဲ့ဘိုးကောင်တွေကိုဖမ်းဆီးစုဆောင်ပြီးသူတို့နေထိုင်ရာဂူစီကိုပြန်သွားကြပါလိမ့်။လေပတ်သူတို့ကလည်းလမ်းလျှောက်ခြင်းနဲ့မွေတွင်းကိုကြည့်ရှုကြပြီးမွေတွေရာလဲနေရာအနှံ့ပြန့်ကျဲနေကြပြီးပတ်စံပေးမယ်ဆိုရင်တော့ဒီမွေတွေကိုထိတွေ့ခွင့်ရှိတယ်လို့သိရပါလိမ့်။အခုလိုမျိုးတော်ရိုက်တိရစ္ဆာန်တွေနဲ့ထိတွေ့ဆက်ဆံနိုင်တဲ့နေရာများစွာမရှိသလိုမွေတွေရာလဲအစိမ့်မရှိသလိုလုံးဝအန္တရာယ်မရှိပါဘူး။ဒါပေမဲ့ဒီမွေတွေကိုထိတွေ့နေတော့သူတို့ကိုလမ်းဖြတ်သွားအောင်ပြုလုပ်မိခဲ့မယ်ဆိုရင်တော့တင့်ထံကိုခန္ဓာကိုယ်အရေးတွေထောက်လွှတ်ခြင်းဖြင့်ကုခံကာကွယ်တတ်ကြပါလိမ့်။ဒီအရေးကအစိမ့်မရှိသလိုမစင်လည်းမဟုတ်ပေမယ့်အနံ့ကတော့ဆိုပါလိမ့်မာနီထိုဘာမွေတွေဟာပြင်းထန်လွန်တဲ့ဆောင်းရာသီအစောပိုင်းကာလမှာဖြစ်ပွားခဲ့တာဖြစ်ပြီးတော့အဲ့ဒီကာလအတွင်းငွေများစွာကလည်းတွင်းထဲကိုပြန်မရောက်နိုင်ခဲ့ပေတည်ဆုံမှုများစွာလည်းရှိခဲ့ပူပါလိမ့်စိုးရင်ဘွေရတစ်ချက်ကတော့ဒေသန္တရဒန္နာကြီးအရာကားတွေကငွေသေးတွေကြောင့်ကားလမ်းချော်သွားခြင်းမကြာခဏဖြစ်တတ်ကြတယ်လို့သိရပါတယ်အရင်တုန်းကတော့မာနီတိုဘာရဲ့အဝေးပြေးလမ်းမပေါ်မှာနှစ်ဆယ်မွေအကောင်ကြီး2000ခန့်တည်ဆုံနေတာကိုမြင်တွေ့ခဲ့ရပါလိမ့်။အခုတော့အဝေးပြေးလမ်းမပေါ်မှာမွေတွေကိုဘေးကင်းစွာဖြတ်သန်းသွားနိုင်စေဖို့အတွက်အမြန်လမ်းအောက်မှာရှိတဲ့ပိုက်တွေတက်ဆင်ခြင်းနဲ့မွေတည်ဆုံမှုနှုန်းကို2000အထိလျှော့ချနိုင်ခဲ့ပါလိမ့်။ဒါကြောင့်ဒီလောက်များပြားလာတဲ့မွေအစုအဝေးကြီးကိုဘယ်နေရာမှာမှထပ်တွေ့ရဖို့တော့မရှိတော့ပါဘူး။မာနီတိုဘာမွေတွေဟာအမှန်တကယ်ကိုအာအောဖွယ်ရာတိတ်ပံများစွာကိန်းအောင်းနေတာပါမွေတွေနဲ့ပတ်သက်ပြီးစိတ်ဝင်စားဖို့အကောင်းဆုံးကရှေ့မှာပြောခဲ့တယ်လို့ပဲသူတို့ရဲ့မိလိုက်ခြင်းအလေးအထားပါပဲအထီးတွေအားလုံးကအရင်ထွက်လာကြပြီးတော့တွင်းချေရဲမှာပုံနေကြကအမအကိုရှာတွေ့ရင်ချက်ချင်းပဲလူစုလူဝေးဖြစ်သွားကြပါလိသူတို့တွေမျိုးအောင်ပြီးပြီဆိုရင်တော့အမတွေဟာနေရာတီရောက်ချိန်လေကွင်းတွေထဲမှာအကောင်ပေါက်ကြပါတော့လေအဲ့ဒီနောက်မွေကင်းစားမွေကလေးငယ်တွေကိုချက်ချင်းစွန့်ပြစ်လိုက်ကြပါတော့တယ်အကောင်ပေါက်လေးတွေကတွင်းထဲကိုမပြန်တက်ကြပါဘူးစောင်းရာသီမှာခုတ်အောင်မှုအတွက်ငယ်ငယ်ရွယ်ရွယ်နဲ့နွေရာသီမှာကလေးကနေရာကွက်များရှာဖွေကြရပါတယ်သူတို့အနေနဲ့မိဘတွေနေထိုင်ရာတွင်းများတို့အဘယ်ကြောင့်မရွှေ့ပြောင်းကြတဲ့လဲ
多么好商量的嘛！你都先等咱的来说啥干着，不都嘛来么？对内嘛不？老太，你要我吃的苦干着？没瑞耶，主要不得啥上帝没话呗？那些那张，阿边出边人，这都你的专业，别拿着在话里。好给我信，这个你也电视没看着，这帮人比上个月七八的信。老爷们不如张扬的他们电视欧们来说啥？再来扫描不配合话的信，接住这嘛的信。